မင်္ဂလာပါဆရာကြီးမင်္ဂလာပါလေဟုတ်ကဲ့အခုတစ်ခါဒါကျွန်တော်တို့ဘယ်သူမှမလွတ်ကင်းနိုင်တဲ့စစ်မှုရန်ဥပဒေအကြောင်းကျွန်တော်ဆက်ပြောကြမယ်ပေါ့နော်အဲ့ဒါပါလဲဆိုတော့အခုတစ်ခါအမျိုးသမီးတွေပါလာပြီအမျိုးသမီးတွေပါလာတဲ့နောက်မှာဒါဘာနောက်ဆက်တွေဘာတွေဖြစ်နေလဲပေါ့နော်တက်တွင်းကအကြောင်းအရာလေးကျွန်တော်သိရှိထားလေကိုပြောပြီးမျှပေးခြင်းနဲ့ဆရာကြီးရဲ့အဲ့ဒါပါလဲဆိုတော့လက်ရှိမှော်ပြီးမှော်ပြီးဆိုတာအများသောဖြစ်တာစစ်တပ်အတိုင်းဝိုင်းနေကြပုံများပါတယ်အမှော်ပြီးမှဆိုရင်အခုလက်ရှိဒါမြောင်းတကာဘီလက်မြစ်ဆက်ယုံကဖြစ်စဉ်လေးပေါ့နော်မြန်မာနိုင်ငံမှာဆိုလို့ရှိရင်ဒါလက်ရှိဘီလက်မြစ်ဆက်ယုံက3ခုလောက်ရှိတယ်လို့သိထားတယ်ဒါ14ကျွန်းချောင်းဒါမြောင်းတကာပေါ့နော်အဲဒီဘီလက်မြစ်ဆက်ယုံ3ခုကနေပြီးတော့ဘာတွေထွက်လဲဆိုတော့အမိုနီယံထွက်တယ်အမိုနီယံထွက်လာတဲ့အမိုနီယံတွေကိုဒါလက်ရှိထွက်လာတဲ့ဥစ္စာတွေကိုလက်ရှိကပ္ပဆပေါ့နော်စစ်ကောင်စီရဲ့ကာကွယ်ပစ္စည်းဆက်ယုံတွေကိုပို့ရတယ်ပို့ပြီးတော့မှစစ်ဆက်ကဆာကဒါဓာတုဘုံထုတ်တာတို့ဒါတွေမှပြန်ပြီးအသုံးပြုတယ်ပေါ့နော်အဲ့ဒီလိုမျိုးတိကျွန်တော်သိထားတယ်နောက်တစ်ခုကဘာလဲဆိုတော့နောက်ဆက်တွဲကအဲကျွန်တော်လက်ရှိစက်ယုံမှာကဘယ်သူတွေလဲပတ်နေအောင်ဆိုတော့လက်ရှိပြောမယ်ဆိုကျွန်တော်နန်းစီဒီယန်လေးလို့ပြောပါပါဘောเนาะအဲ့ဒီစက်ယုံတွေကိုအဓိကဒီကြီးကြပ်နေတာကဘူဂျိုဟောင်းနေဘူဂျိုဟောင်းနေပေါ့เนาะအဲကျွန်တော်နန်းစီဒီယန်လို့လည်းမသုံးချင်ဘူးအရက်ဖက်ဝန်ထမ်းတွေလို့ကျွန်တော်ပြောပါပါဘောเนาะအဲ့ဒီမှာအခုလက်ရှိဒီစကားစကားဖေဖော်ဝါရီ10ရက်နေ့မှာစစ်မှုရန်ဥပဒေထုတ်ပြန်တယ်အဲထုတ်ပြန်ပြီးနောက်မှာအပတ်စဉ်ကစပြီးအမျိုးသမီးတွေခေါ်မယ်ခေါ်မယ်ဆိုတော့အဲ့ဒီစက်ယုံမှာဘာဖြစ်နေလဲဆိုတော့ဆရာကြီးကဒီစက်ယုံမှာလုံသားမရှိတဲ့အတွက်ဒီဘူဂျိုဟောင်းတွေကကတ်ထုတ်ပေးထားတယ်အကက်ကဘာလဲဆိုတော့ဝန်ထမ်းဆိုင်ငံ့တဲ့ကတ်ဝန်ထမ်းအဖြစ်ကနေဝန်ထမ်းဆိုင်ငံ့တဲ့ကတ်ဆိုတော့ဒီ sorry စစ်မှုရန်ဆိုင်ငံ့တဲ့ကတ်အဲစစ်မှုရန်လောလောဆယ်ထမ်းဖို့အတွက်အစမပြေသေးဘူးပေါ့နော်အဲလက်ရှိဝန်ထမ်းတွေကလည်းအဲဒီလက်စက်ယုံကလဲပတ်နေတာဖြစ်တယ်ပြီးတော့ကပ္ပဆာတက်တွေကိုလည်းအဲအမိုနီယံတွေပါကိုထုတ်ပေးနေတာရှိတယ်အဲ့တော့ဟိုဆိုင်ငံ့ဖို့အတွက်ဆိုပြီးတော့ဘူဂျိုဟောင်းတွေကလုတ်ပေးထားတာအဲ့ဒီရဲ့မှတ်ချက်မှာပါလဲဆိုတော့အဲလိုအပ်လျင်နဲ့တော့တိုင်းပြည်တွေစစ်မှုထမ်းပါမယ်ဆိုတော့အချက်ကိုပါရဲ့နှစ်ပေါက်တော့ရဲရပြပြအောင်မနော်အေးပေါ့အဲ့မဲ့ဆိုင်ငံ့ခံရတော့ဘဏ္ဍလဆိုင်ငံ့ခံအောင်ဆိုအပတ်စဉ်1နှစ်3 3လပဲဆိုင်ငံ့ခံရတယ်အပတ်စဉ်4မှယောက်ျားလေးတွေပါတယ်အပတ်စဉ်5မှအမျိုးသမီးတွေစပါပြီအပြောရရင်ပြဘသူမှမလွတ်ကဲနိုင်တဲ့အခြေအနေလေးကိုကျွန်တော်ပြောပြတာဟုတ်တယ်မလားဟုတ်တယ်အဲစစ်မှုထမ်းဆိုင်ငံ့ကတ်တွေထုတ်ပေးတယ်ထုတ်ပေးပြီမဲ့လည်းအခုလက်ရှိဆိုရင်အပတ်စဉ်4မှအမျိုးသားတွေပါပြီအပတ်စဉ်5စပြီအမျိုးသမီးတွေစခေါ်တော့မယ်လို့သိရတယ်အဲ့တော့ဒီစစ်ကောင်စီရဲ့ယုံကြည်မှုမရတဲ့အခြေအနေလေးကိုဆရာကြီးကလည်းနည်းနည်းသုံးသပ်ပြောပြောဟိုစစ်အာဏာရှင်ဆိုတာကတော့ဒီအကုန်လုံးချတုံးပါပဲเนาะเนาะအခုကိုရိုဆက်ယုံဝန်တန်းเนาะနောက်တစ်ခုကကိုရိုရဲ့ပြည်သူတွေပြည်သူတွေမပြောဘဲနဲ့ပေါ့เนาะအခုတော့မင်းအောင်လိုင်ကသူ့မိသားစုကနေပြီးတော့လွဲလို့ရှင်ခုနကလောစိုးဝင်းလိုကောင်မျိုးတော်မှတွေ့ရမလားဟိုတဆင်းတိန်ပြီးတော့ရုံငန်းရွှေ့ရုံငန်းရွှေ့လဲရွှေ့ပြင်းမှာပေါ့เนาะဒါသူ့ရဲ့လိုဘက်အဲသူအတုံးချလို့ရမဲ့သူ့လောက်တာသူကခဏတဖြုတ်ပေါ့နော်ယာတို့တိုးပေးမယ်ဟိုသူ့ရဲ့စိတ်တိုင်းမကြတော့ဘူးဆိုတော့လည်းဖြုတ်မယ်ပေါ့နော်ဒါရှေ့မှာလည်းညီလေးတွေ့ခဲ့တယ်ခုနလိုတိုင်းမှုတို့ဟုတ်တယ်မလားဟိုဟိုဓာကဆာမှုတို့အများကြီးဘိုလ်ချုပ်ကြီးတွေဘိုလ်ချုပ်တွေအမျိုးမျိုးပေါ့နော်ကာကွယ်ရေးဦးစီးချုပ်တွေကာကွယ်ရေးဦးစီးချုပ်ရေးအစရှိသဖြင့်ဒီလိုဘိုလ်ချုပ်ကြီးဆိုတဲ့ကောင်တွေတော့မှဖြုတ်နေလာဒါကြံတဲ့ကိုတို့ပြည်သူတွေဆိုတာနေစရာမရှိဘူးဘလုံးထိုးကြွေးမှာပဲသူ့ရဲ့မိသားစုတည်တန့်ခိုင်မြဲဖို့သူ့ရဲ့မိသားစုခုနလို့သူနေရာရဖို့သူထိုင်ကွာနေမဖယ်ဖို့အတွက်ဆိုရင်ကိုတို့ပြည်သူတွေဘသူဖြစ်ဖြစ်ဟိုဟွာပေါ့လူပြူလူမဲလောကမခွဲခြားမနဲ့သူကတော့ခလုံးထိုးကြွေးมาပဲဗောနော်အဲ့ဒါကိုလည်းတတိထားဖို့လိုအပ်လာဗောနော်အဲ့ဒီမှာကောထပ်ပြောချင်တာကြီးလေးဘာလဲဆိုတော့အဲကိုတို့အခုလက်ရှိကိုတို့တော်နိုင်ရဲဘော်တွေရဲ့လွတ်မြောက်နယ်မြေဗောနော်အခုရှမ်းမြောက်လာရှိုးပဲဥမာကြည်ပါလာရှိုးမှာဆိုလဲကိုတို့အမန်ဒီတို့ဘာတို့ကကိုတို့ပြည်သူတွေကိုစစ်မှုမထမ်းမှာမထမ်းခိုင်းပါဘူးဆိုပြီးတော့ဝန်ခံတဲ့ပြည်သူတွေကိုချပြတာချပြတာပေါ့နော်ဒါစစ်အာဏာရှင်နဲ့ကိုတို့တော်လှန်ရေးရဲဘော်တွေရဲ့စိတ်နေသဘောထားတွေပြန်နှိုင်းချင်မယ်ဆိုရင်ကိုတို့ပြည်သူတွေကဟောပေါ့နော်တူယူစရာပေါ့ညီလေးကပြန်ကြည့်ပါပေါ့လူမြောက်နယ်မြေဝဲခုနလိုလာချုံဝဲသွားရမယ်သဘောဖြစ်နေဟုတ်တယ်ဟုတ်တယ်နော်ဟိုအခုလာချုံမှာဆိုရင်လည်းကိုတို့စီဒီအန်တွေဆိုလည်းဒီကိုတို့လူမြောက်နယ်မြေကတိုင်းရင်းသားတွေကနေပြီးတော့အကုန်လုံးလာစားပေးပြီးတော့စီရံဝန်သားတွေကိုစီရံဝန်တန်းတွေကိုပြန်ပြီးတော့ဟိုအလုပ်ပြန်ခန့်တဲ့ပုံစံမျိုးတွေတွေ့ရတယ်ပေါ့နော်အဲ့ဒါကြတော့ကိုတို့ဟိုဥမာဆုံးလို့ချင်တာကွာညီလေးကလည်းဒီစစ်အာဏာရှင်ကိုကိုတို့ကအများဆုံးတိုက်ထုတ်မှသာလေအဆင်ပြေမှာပေါ့ဘာကြောင့်လဲဆိုခုနလွတ်မြောက်နယ်မြေမှာအခုလိုပဲဟိုစိတ်ချဲချမ်းသာသာနဲ့ပြည်သူကိုစိတ်ရှမ်းသာအောင်ထားနိုင်နေပြီပေါ့နော်အဲ့ဒါကြတော့ဟိုအကုန်လုံးကိုတို့ပြည်သူတွေက
အနေနဲ့အရရမှာပေါ့နော်ကိုဒေတာလွတ်မြောက်ရှင်းတယ်ဆိုရင်ဒီတော်လန်ရေးကိုဒီထက်ပို့ပြီးတော့အားဆိုင်ပြီးစူးစမ်းဖို့လိုအပ်တယ်လို့ကိုကတော့မြင်တာပေါ့အာဟုတ်ကဲ့ဆရာကြီးစစ်မှုရန်ဥပဒေနဲ့ဆက်ပြောလိုက်အောင်မယ်အဲ့တော့ကျွန်တော်တို့ဒီစစ်မှုရန်ဥပဒေကအမျိုးသမီးတွေပေါ့နော်ဟုတ်တယ်အမျိုးသမီးကအခုမှခေါ်တာမဟုတ်ဘူးပြီးခဲ့တဲ့ဒါဒီနှစ်အစပေါ့နော်ဖေဖော်ဝါရီလအစပါလဲပိုင်းလောက်မှာအဲ့တော့ဗာလဲဆိုတော့ဒီမြမစီဝါရေးဘဏ်ဝင်တန်းနေအဲ့မှာအမျိုးသမီးတွေပါတယ်အဲ့သူတို့တွေဟိုဒါဇီးပင်ကြီးမှာစစ်တင်တန်းတက်ခိုင်းတာရှိတယ်အခုလက်ရှိလဲကျွန်တော်တိရတဲ့လောက်ဆိုစီးရင်နေကောက်နေပြီစီးရင်နေကောက်နေဆိုဥပယအမေစီဝန်တန်းနေအမျိုးသမီးရောအမျိုးသားရောသူတို့တွေကိုဒါစီးရင်ကောက်တယ်စီးရင်ကောက်ပြီးတော့လက်ရှိဆိုရင်ဒါဇီးပင်ကြီးဇီးပင်ကြီးမှာဆိုလို့ရှိရင်ဗာလဲဘုံဝန်တန်းတက်ကတူဟာလားဟုတ်တယ်ဟုတ်တယ်အဲ့ဒီမှာတင်တန်းတက်ခိုင်းမှုဆိုပြီးတော့သူတို့ပြင်ဆင်နေတယ်ဆိုပြီးသိရတယ်ပေါ့နော်အနောက်ကြံနေတယ်ချမ်းတောင်မဲ့ချမ်းတောင်မဲ့ဆိုတာဒီဟိုပုံးပေါ့နော်ဟိုပုံးမြို့မှာလည်းအမျိုးသမီးတွေစပြီးစီးရင်ကောက်နေပြီအဲ့ဟိုပုံးနဲ့7မိုင်လောက်ဝေးတဲ့တောင်ကြီးတောင်ကြီးမှာလည်းကောက်နေအဲ့အဲ့တော့ကျွန်တော်ပြန်ကြည့်ရရင်ကျွန်တော်ဘယ်နေရာမှမလုပ်ဘူးဟုတ်တယ်ဘယ်နေရာမှမလုပ်အဲဟိုမထားလိုက်တော့ငါကတော့ဟိုဟာမို့လို့အဲထားလိုက်ပေါ့ကျွန်တော်ကတော့ဟိုဂျားနေမို့လို့ဟုတ်တယ်လွတ်မယ်ထင်လားမရဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဥပမာတစ်ခုပဲကျွန်တော်အကူတယောက်နဲ့စကားပြောပြတာရှိတယ်အဲဘာပြောလဲဆိုတော့ဥပမာတစ်ခုပါတဲ့ငါကဘယ်လိုပြောမလဲဥပမာထမင်းအရန်ကြိုက်တယ်ထမင်းတစ်နေ့သုံးနေမဆိုင်ရမနေနိုင်ဘူးအဲ့လူတယောက်ကအဲ့မှန်ငါကွာတဲ့ဖြားသွားတယ်ဖြားသွားရင်မင်းဒါငါမိသားစုစိတ်မချမ်းသာမှာဆိုလို့ဟိုဘယ်လိုပြောမလဲ तू ကောင်းကောင်းမမနေကောင်းနေဆိုပုံစံမျိုးပြတာဆရာကြီးရဲ့ဒါပေမဲ့သူ့ရဲ့စိတ်အတွင်းကကြမ်းမမနေဘူးကြမ်းမမနေတော့ तू စံပြုတ်နဲ့နှစ်ပါးသွားရတာရှိမယ်စီးတွေမိဝဲရတာရှိမယ်အဲ့ဒီလိုပဲကျွန်တော်နေမကောင်းနေကျွန်တော်မြန်မာနိုင်ငံကြီးလားအတူတူပဲအဲ့လိုပုံစံမျိုးပဲကျွန်တော်ဘယ်လိုမျိုး normal life လုပ်ပြနေပြီမဲ့မရဘူးအခုဒါအမျိုးသမီးပါလာဆိုတာမြင်မြင်ပဲလေဟုတ်တယ်မလားဆရာကြီးဆရာကြီးအဲ့ဘယ်လိုမြင်တော့ဟိုရှေ့မှာလည်းအခုအမျိုးသမီးတွေညီလေးရဲ့ရှေ့မှာမှာရှိတယ်ပေါ့နော်ဟိုတို့ဖောင်ကြီးတင်တန်းတို့ဘာတို့မှာဆိုဆရာအတက်တင်တို့ဘာတို့ဆိုဒါဆရာမတွေကိုစစ်တဲ့ရဲ့ဟိုဟိုအတိုင်းမူဝါဒအတိုင်းလိုက်ပြီးတော့တင်တန်းတကယ်ဆရာမနဲ့မသက်ဆိုင်တဲ့တင်တန်းမျိုးတွေပေါ့တကယ်တမ်းညီလေးရဲ့ဆရာမဆိုတာပညာရေးနဲ့ပတ်သက်တဲ့ဟိုဘာသာရပဲတင်ရမှာဒါပေမဲ့အခုရှင်လေးရမှာစစ်တက်ကနေပြီးတော့ခုနလိုစစ်တက်ပုံစံမျိုးရိုက်သွင်းထားတာပေါ့နော်ဒါဖောင်ကြီးတင်တန်းတို့ဘာလို့မှဆရာဆရာမတွေတိပါလဲဖောင်ကြီးစင်းဆိုတိရတယ်ဖောင်ကြီးစင်းဆိုရင်အဲ့လိုမျိုးတခြားဟိုဆရာတက်တင်ကြောင်းတွေလည်းရှိရပေါ့နော်အဲဆရာတက်တင်နေမှာမဟုတ်မျိုးနဲ့အုတ်ချိုရင်မှုတို့အုတ်ချိုရင်မှုဆိုတော့ဒီဟိုဂလုံးတင်တန်းနေအားလုံးပြန်ရှုံကုန်ကြည့်လိုက်မယ်ဆိုရင်ခတို့စစ်တက်ကဟိုစစ်ပညာတင်ပေးတဲ့ပုံစံမျိုးတွေကများတယ်ပေါ့နော်အခုတဖြည်းဖြည်းနဲ့ဟိုကိုယ်တော့ပြည်သူလူထုတွေပါခုနကကိုပေါ့လို့ဟိုပါပေါ့ခြာဖွေလောက်ကန်စားတောင်းနေတဲ့ကိုတို့ရဲ့ပြည်သူတွေကိုပါသူတို့ကဒါဟိုလိုရင်းလိုသလိုအာနာရှင်ကတော့ဆွဲတုံးပြီးတော့အတုံးချနေပေါ့နော်ရှေးလျှောက်လဲဒါဟိုအခုလက်ရှိကိုတို့နိုင်ငံရေးမှာမြန်မာနိုင်ငံမှာအရန်ကြက်တဲနေတာပေါ့နော်စီးပွားရေးရောခုနကလူမှုရေးရောမျိုးမျိုးကြက်တဲနေတဲ့အချိန်မှာဟိုမှာဒီကောင်နဲ့စစ်အာနာရှင်ဆိုတာတော့အဲ့ဒီကိုပြည်သူကိုပဲသူတို့ချနေမှာပေါ့သူတို့ရဲ့အတက်မတည်ဖို့သူတို့ရဲ့နေရာမြဲဖို့အတွက်ဆိုရင်ရှေ့လျှောက်ဓာရီပဲလှုပ်အောင်မှာပေါ့ဒါကတော့သူတို့ကတော့အဆုံးထိသွားမှာပဲလို့ဟိုကပြောခြင်းတယ်ပေါ့ဟာဟုတ်တယ်ဆရာကြီးအဲနောက်တစ်ခါဆရာကြီးပြောရတဲ့တစ်ဆက်သေးပေါ့နော်သူတို့ဒီဘယ်လောက်ထိထိုးချလဲဆိုဆရာကြီးရယ်အဲကျွန်တော်တို့ဟိုတခြားလည်းပေါ့လက်ရှိဆိုလို့ရှင်ဒါ73စီတို့အောင်တန်းစီနေတာရှိတယ်ပြီးလို့ရှင်ဟိုကျွန်တော်အမျိုးသမီးတွေဆိုလို့ရှင်စီတန်းစီနေတာရှိတာအဲ့ဒါလည်းတမင်လှုပ်ထားတာဆရာကြီးဟုတ်တယ်ဟုတ်တော့ဒါနောက်ဆက်တွဲပေါ့နော်ဘာဖြစ်လို့ကျွန်တော်အဲ့လိုပြောနိုင်လဲဆိုတော့သူကဒီလိုမျိုးပြည်သူတွေကအဲ့လိုမျိုးဒီနိုင်ငံရေးကိုတိတ်စိတ်မဝင်စားနိုင်မှဟုတ်တယ်စာဝင်နေရင်လုံးမနေရလေလေသူတို့ရန်ဒီသူတို့ပြန်တော်လှန်ဖို့အခွင့်အရေးနည်းလေပြီပဲအဲ့လိုပုံစံမျိုးသူတို့ကချိုးထားတာပေါ့နော်နောက်ဆုံးဘယ်လောက်ထိဆိုလဲဆိုတော့တပ်မိသားစုဝင်တွေပါပါလာပြီဟုတ်တယ်အခုဒီစစ်မှုထမ်းပေါ့နော်အမျိုးသမီးစစ်မှုထမ်းအပတ်စဉ်၅အတွက်ကိုတန်လင်းတက်နယ်ကတန်လင်းတက်နယ်ဆိုတော့ကျွန်တော်သိလားတန်လင်းဆိုရေတက်ပေါ့နော်ရေတက်ပေါ့အဲ့ဒီရေတက်ကဒီတပ်မိသားစုဝင်ဒါယောက်ျားလေးလည်းပါမယ်အမျိုးသမီးလည်းပါမယ်စစ်မှုထမ်းဖို့တဲ့စီးရင်ကောင်းတယ်အဲ့တော့ကျွန်တော်ပြောချင်တာစစ်သားဆိုတာသိတယ်ကြမြားဖေးရဲစစ်သားတာသမီးကိုကောင်းမယ်ဖေးကိုယ်တိုင်မှအပေါ်ကြောက်နေရပါဆိုမှတာသမီးဆိုတာဘာမှပြောလို့မရအောင်ဟုတ်တယ်မလားအဲ့တော့တက်မိသားစုဝင်နေဆိုတာအရင်ကတည်းကမှအဲကျွန်တော်သိတယ်ကြမြားဟုတ်ဆက်ရှောင်းနေကြော်ရဲ့ဒီစစ်ပညာသင်ရတာရှိရလीအဲဈိုက်တာတာအောင်မင်းဟင်းတို့ပါလို့ဆိုလို့ရှိရင်လည်းအဲနည်းနည်းပါးပါဟိုကပြင်ပြရမှာပြီးရင်နောက်နှစ်ကိုမိသားစုတွေဟုတ်တယ်အဲ့တော့တက်မိသားစုဝင်တွေကိုပါဒါပြစ်မှတ်ဖထားလာတဲ့အနေထားမှာဆရာကြီးဒါတက်မိသားစုဝင်တယောက်အနေနဲ့ဒါဖေးအီတယောက်အနေနဲ့ဘာပြောချင်လဲဆရာကြီးတက်မိခုနကရှေ့မှာလည်းကိုပြောခဲ့ရယ်ပေါ့နော်ဘလို့ပဲဖြစ်ဖြစ်ခုနလိုဟိုတိုင်းမှုတို့ဘိုးချုပ်ကြီးတွေတောင်ရှာမြင်နေတာဒီတက်မိသားစုဝင်ကအစင်လောက်ကတော့ခုနတက်ချက်ကြီးတို့ခုနလိုအရာခံဘိုးတို့ဘိုးကြီးတို့အဲ့အစင်လောက်နဲ့တော့တက်မလာနဲ့
လို့ရင်ဆွတ်တော့မှာဆွတ်တော့မှာပဲပေါ့နော်ရှေ့လျှောက်လဲအနာချင်းဒီလမ်းအတိုင်းပဲသွားမယ်ဒါဒါကိုကိုတို့ကအများဆုံးသိဖို့လိုတယ်အများဆုံးအခုလွတ်မြောက်နယ်မြေမှာဘလို့လေးခုနလိုစိတ်ချမ်းချမ်းသာသာနဲ့နေနေရပြီလေအဲ့ဒါကိုနမူနာကြည့်ပြီးတော့ရှေ့လျှောက်ပြီးတော့ကိုတို့ကဟိုအနေနဲ့ရရပေါ့နော်တိုင်းနဲ့ပြည်နယ်ကိုတက်ဆိုင်တဲ့နေရာတွေမှာကိုပြည်သူတွေကကိုတိုင်းကိုပြည်နယ်လွတ်မြောက်ဖို့အတွက်ဒီစစ်အာဏာရှင်ကိုအများဆုံးတွန်းလှန်မှာတွန်းလှန်မှာတာလေဒါချိန်မှာချိန်တဲ့နမူနာယူရမယ်လာရှိုးတို့ပါတော့လို့ပြည်သူတွေလို့စိတ်ရှမ်းသာသာနေရမယ်ဟုတ်တယ်မလားဒီရန်နေရညီလေးစစ်ရန်နေရဟိုပြိုပြတ်သွားပြီဆိုတော့လေဒါပြည်သူတွေကပျော်နေရည်ဟိုဒီကိုတိုင်နေရဗီဒီယိုဖိုင်လေးညီလေးမြင်လိုက်မှာပါမြင်ကြံတော့ပါလို့ဆိုဟုတ်တယ်ပြည်သူတွေဘလောက်ပျော်နေဟုတ်တယ်ဟုတ်တယ်ဒီအကျိုးကျေးဇူးတွေကတကယ်တန့်ရင်တကယ်ရတယ်ပေါ့နော်ဟုတ်တယ်အဲ့ဒါလေးကိုလည်းပြောချင်တာပေါ့ဟုတ်ကဲ့ဆရာကြီးနောက်ဆုံးဒါနောက်ဆုံးရလက်ပေါ့နော်အဲလက်ရှိကျွန်တော်တို့ဒါအပတ်စဉ်9ပေါ့နော်အဲဒီအပတ်စဉ်9အတွက်ကိုအမျိုးသမီးတွေခေါ်နေတာရှိတယ်အဲ့တော့အဲ့ဒီမှာကျွန်တော်တို့စိုးရိုးလေးနောက်ဆုံးတစ်ခုပေါ့နော်အဲ့ဒါလေးတစ်ခုလည်းကျွန်တော်ထည့်ပြောခြင်း ਨੇ အဲ့ဒါဘာလဲဆိုတော့ပထမတစ်ခုကစစ်ကောင်စီဆိုတာယုံကြည်လို့မရဘူးဒုတိယတစ်ခုကဘာလဲဆိုတော့စစ်ဗိုလ်ချုပ်တွေရဲ့နှုတ်ထွက်စကားဥမာဇော်မင်းထွန်းတို့ကိုယ်တိုင်ရဲ့နှုတ်ထည့်ကထွက်လိုက်တဲ့စကားဥမာဒါနိုင်ငံအနာဂတ်အတွက်တိုင်းပြည်အတွက်ဆိုပြီးသူတို့ပကစားကပြောနေပေမဲ့အဲတကယ်လက်တွေ့မှာသူတို့လုံဆောင်ချက်တွေကအမှားနေရပါတော့အခုလက်ရှိဆိုရင်ကျွန်တော်တို့တကစစ်မှုရန်ဥပဒေထုတ်ပြန်လိုက်တဲ့ February 10ရက်နေ့ကထုတ်ပြန်တဲ့နောက်မှာဒါလူငယ်အမျိုးသားတွေပေါ့နော်ပြည်ပတွေထွက်ပြေးတာရှိရတင်းချောင်တာရှိရအဲ့တည်းတိုင်းပြည်ကဘာဖြစ်သွားလဲဆိုတော့ဟိုလုပ်ငန်းဝင်တွေမှာလုပ်သားကကြော့ပါလာတယ်ဒါပေမဲ့တခုရှိရအမျိုးသမီးနဲ့ထိန်းလို့ရတယ်ကျွန်တော်မြန်မာနိုင်ငံကဟိုအမျိုးသမီးဥယျာဉ်က၃ပုံပွဲ၂ပုံလောက်ရှိရအောင်ဟုတ်တယ်ဒါပေမဲ့အခုလက်ရှိအမျိုးသမီးတွေကိုပါအခုလိုမျိုးတက်တွင်းလဲမနေရဘူးဒါလက်ရှိဆိုလို့ရှိရင်ဒါလက်ရှိလက်ရှိစက်ယုံနေပါတော့စက်ယုံဝင်တန်းနေလည်းမနေရဘူးပြည်သူတွေလည်းမနေရဘူးအဲ့ဆိုဘာဖြစ်လာမလဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံစီးပွားရေးအခုတည်းပုံပြီးထိုးကြလာနိုင်တယ်မှန်တယ်ပြီးတော့ကုန်ထုတ်လုပ်မှုနဲ့ဝန်ဆောင်မှုကရော့ကြလာနိုင်တယ်နောက်ကုန်စည်နှုန်းကအခုတည်းပုံပြီးမြင့်တက်လာနိုင်တယ်နောက်ဆုံးမှာသူအလုတ်သမားကဥပမာအယောက်ထားလိုက်ဥပမာတစ်ခုပေါ့နော်အယောက်100ရှိတယ်90ကစစ်မှုထမ်းသွားတယ်ကျန်တဲ့90ကတရားဝင်ထမ်းရတော့မယ်အဲ့တော့သူတို့ပေါ့ဖိအားများလာပြီဒီလိုဟာတွေကိုမြန်မာနိုင်ငံမှာရှိတဲ့အလုတ်သမားတွေကဒီဆိုးကျိုးတွေကိုခံရနိုင်တယ်ဗောနော်ဒါတွေအားလုံးကဒါစစ်ဘူးကျုပ်တွေအကြောင်းဖြစ်တယ်ဆိုတာကိုအာဒါကျွန်တော်တို့ကဒါအကြံပြုတင်ပြခြင်းတယ်ဗောနော်ဆရာဟုတ်ပါတယ်ဟုတ်ကဲ့ပါဒါအခုပြောပြသွားတော့လက်ရှိဒါစစ်ကောင်စီလက်အောက်ကဗောနော်မော်ဘီကဒါဘီလက်မြေစက်ယုံကဝန်ထမ်းနေအပါဝင်အဲတန်လင်းမှာဆိုလို့ရှိရင်လည်းတန်လင်းတက်နေတဲ့ကဒါအမျိုးသားရောအမျိုးသမီးရောအဲဆကစစ်မှုထမ်းဖို့အတွက်ကိုခေါ်နေတာရှိတယ်အဲဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါဖြစ်လာနိုင်တဲ့အကြောင်းအကျိုးကျေးဇူးတွေကိုဗောနော်အဲကျွန်တော်နဲ့ဆရာနေဝင်းအောင်ကတုံးသက်တင်ပြသွားခြင်းပဲဖြစ်ပါတယ်ကျေးဇူးပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်